ช่วยบอกบาดเจ็บสิเลยมาร์คสตาร์ลูกบอกเนาะกูยังมาร์คเอาการในวิโรดีแบตเตอรี่อะไรบาร์เรดีน่าจะไวมาชินในรามยูรีที่กรุยันในลาเรแบตเตอรี่อะไรมาร์คการในเนี่ยน่าว่ามาเปย์แจ้งแก่ตัดเองอะไรจำลูกตัวเนี่ยเนี่ยจะเรากูว่าไม่เกิดมาเล่นบูดับไปไหมมาสเตอร์ไลท์ไทม์บูทว่าได้สุดเลยตัวเนี่ยกูกรุยันแบตเตอรี่จะพี่นายมาเลยอะรามยูรีอาซาตูดับเบิลคลินซ์เนี่ยเนี่ยติชาลูกไปไหนเนี่ยดีคลินซ์ลูกไปไหนเนี่ยนั่นกูว่าจะรอตัวก็สีเทมเปย์สัตยากาตัวก็สีบูทว่าดาวตาสีเปย์แต่ไม่แม้แต่ตัวพี่เลยชอบพี่แจงเองเราไม่เข้าใจว่าจะเอา dry skin ทำไม all skin type พี่รอแต่เองลงแม้แต่ตัวสัตว์ใหญ่ตัวคู่เลยต้องจัดเต็มตาสูรีด้วยส่วนสิ่งพี่เลยพี่ว่ายังใจเดรียกคู่เยสีรำเล่นน้ำมีโอจังพี่พี่อ่ะไหมสรุปดีรำน้ำมีว่าบากว่าเลยส่วนน่ะดีโอสาวตัวเราแม้แต่ตัวพี่ตัวเราพี่พี่ว่า review full review เต็มหาเลยตัวก็รอที่ก็ skin booster อันนี้เนี่ยลาราพี่เด plant based skin booster พี่เด anti blemishes พี่เดด้วยจ้าว่าเรื่องหน้าว่ามาหน้าซาเรชีระบอมบี้สกินลุกยุบยุบท่านี่เลยหน้าตามันยี่ได้ตัวกูทุกท่าเลยซีรัมไทป์ปะตัวจะรอ dry and พี่เด็กหน้าเลยพี่ว่าเราด่าจะรอซีพีมีรอ acne prone skin นี่ sensitive skin นี่ที่ก็อ๋อ dehydrated skin นี่เนี่ยเซนพีบีรอตัวจะรอ dry and พี่เด็กดูเลยหน้าว่ามาไม่เจ้าชินเลยดูเลยเนี่ยติดติดชินเลยดูเลยตัวส่วนใหญ่กูยี่ปีไหนเนี่ยซีรัมมิวซาพี่ป่าเลยดีโอซาส่วนใหญ่พี่ป่าวิตามินซีเนี่ยเลยเยอะตรงเนี่ยเรดนอนเนี่ยเลยเยอะตรงเนี่ยช้าปอนอชากูยังวัชันเจ้าสีเลยสกินแคร์ตัวตอมยันยันเนี่ยเยอะตรงหน้าโอ้ลงว่าอิริเดชันไม่ใช่เว้ยเนี่ยตีตาตาเนี่ยพี่ป่าวิตามินซีส่วนใหญ่มาอยู่ที่ป้าด้วยอะอันเล่ตีเมทมาเลยแล้วถ้าเราพี่ป่าวิฮูลีกรีโปรดักต์เนี่ยมาป้าด้วยยันยันใจอะไรโปรดักต์ปอนอซีรัมเนี่ยฟังก์ชั่นเราพี่ป่าวิปอมาเราที่ยันยันไม่พี่ป่าวิตามินซีเลยพี่ป่าวิยันใจลุตรงหน้าเราแต่ว่าต้องกงน้อยตัว
tua jaro adika protein diet de apiwa pawin bi ro vitamin b3 pa da so ro niacinamide bor no niacinamide ko totor mya mya ga acha serum type de la da o myin bu ja le me acha naingan ja brand ni us ka brand ni totor mya mya ma niacinamide pa de niacinamide ka jaro phipa ro chwe bauk de o jin si de ညနာဘက်မှာရှိတဲ့အမဲဇက်တွေနဲ့အမာရွတ်တွေကိုနိုင်ဆနမိုက်ကပါးစီတယ်နောက်တစ်ခုကကြတော့ collagen ဖြစ်မှုကိုလည်းပူပြီးအားပေးတဲ့အပြင်အဆိုတက်ကိုလည်းထိန်းထားပေးနိုင်ပြီးတော့ညနာကနေရောင်ကြောင့်ဖြစ်တဲ့ဒဏ်တွေကိုလည်းနိုင်ဆနမိုက်ကတွန်းလှန်နိုင်တယ်အဲ့ဒါကြောင့်မလို့လေ2020တဲမှာဗီတာမင် B3 ဖြစ်တဲ့နိုင်ဆနမိုက်ကတော်တော်နာမည်ကြီးတာအဲ့တော့ပိုဒီနိုင်ဆနမိုက် serum တွေကိုနိုင်ငံခြား brand တွေကနေပြီးတော့ဝယ်သုံးရမှာကြောက်တယ်မသုံးရသေးဘူးဒါပေမဲ့နိုင်ဆနမိုက်ပါတဲ့ဟိုပေါ့ serum တခုခုကို try ခြင်းနဲ့ salt လည်းဖြစ်ရမယ်ဆိုရင်တော့ဒီဟာလေးကအရန်သစ်တော့ပါတယ်ရှင်သူ့ထဲမှာ vitamin E ပါတဲ့အတွက်ကြောင့်မျက်နှာကိုလုံးဝလုံးဝ dry မဖြစ်ဘူးပြီးတော့သူ့ရဲ့ texture က immersion texture နဲ့နည်းနည်းဆင်တယ်အာအဲ့တော့ဟို serum ကြီးအရန်မဆန်မဲနဲ့အဆိုပါတဲ့ serum ဖြစ်တဲ့အတွက်ကြောင့် moisturizer တွေပါတယ်အထူးကြီးမလိမ့်ကျင်ဘူးလိမ့်ရတာမကြိုက်ဖဲနဲ့ကိုကမျက်နှာကိုဖြူခြင်းနဲ့အမာရွတ်တွေတက်တာခြင်းနဲ့ဆိုရင်တော့ရှင်တော့ဒီ serum လေးကအားလုံးအတွက်အဆင်ပြေမယ်လို့ထင်ပါတယ်ဒီ serum နှစ်မျိုးရဲ့ကွာခြားပုံလေးကိုဖြူပါ follow တွေသိသွားပြီလို့ဖြူပါတော့ထင်ပါတယ်ဖြူပါကတခါလေးရွေးပေးလိုက်ပါမယ်နော်ဘယ်အသားရည်ဆိုရင်ဘယ် serum သုံးရမလဲညွှန်ပေးလိုက်မယ်ဆိုတော့ဖြူပါကတော့ oily skin အဖုရမ်းထွက်တဲ့ပွယ်မျက်နှာပေါ်မှာမြုပ်မြုပ်တွေနဲ့ bumpy skin ပေါ့စီပူသမားတွေဆိုလို့ရှိရင်ဒီဟာသုံးလို့ရတယ်โอเคဒီ serum ကိုသုံးပေးပါသူကတော့3000ကျော်တယ်ဒါပေမဲ့တော်တော်လေးကောင်းတယ်ပြီးရခါကျတော့သူ့ကို fungal acne ဖြူပါတော့နှစ်ဖူးရောမေးစီတကြောမှာထွက်နေတဲ့ဒီမှုကြောင့်အရေပြားမှုကြောင့်ဖြစ်တဲ့ဝတ်ချံသမားတွေအစားသူ့ကိုသုံးလို့ရတယ်သူကလုံးဝ sensitive skin သမားတွေအိုကေတဲ့အထဲမှာပါပါတယ်အဲဒီဟာကြတော့ဝက်ချံအရန်ထွက်တဲ့သူတွေနဲ့အဆင်သိပ်မပြေဘူး။ဘာလို့ဖြူပခံစားရသလားဖြူပလောက်အလွယ်တကူဝက်ချံထွက်တာဖြူပပဲရှိတယ်။ဆိုတော့ဖြူပတာခံစားရသလားဒီဟာကိုသုံးတဲ့အခါမှာနည်းနည်းလေးချွေးပေါက်ပိတ်နိုင်ခြင်းရှိတယ်။ဘာလို့ဆိုတော့ तू ကနည်းနည်းလေး thick ဖြစ်တဲ့အတွက်ကြောင့်အရန်အစီပြန်တဲ့သူတွေကြတော့ तू နဲ့တွေ့လို့ရှင်အစီပိုထွက်နိုင်တယ်။အဲ့တော့သူ့ကို dry skin သမားတွေသုံးစေချင်ပါတယ်။အဲ့တော့ဖြူပရဲ့ follower တွေမှာအများအားအသားအရန်ခြောက်တယ်ဆိုတဲ့သူတွေကိုဒီ Riku ရဲ့ဒီ whitening serum လေးကို try စေချင်ပါတယ်။ဒီထဲမှာက vitamin E လည်းပါတယ်၊ niacinamide လည်းပါတော့ dry skin သမားတွေကြုံတတ်တဲ့အမဲဇက်တွေတော်တော်လေးတက်တာလေးမယ်။နောက်တစ်ခုကောင်းတာက तू ကအဆိုးတော်တော်ထိန်းနိုင်တဲ့အထက်မှာပါတဲ့အတွက်ကြောင့်အော်မျက်နှာတက်ပြီးသွားတာနဲ့အမြဲတမ်းပါးကြီးတွေတင်းနေတယ်ဆိုတဲ့သူတွေကဒီဥစ္စာလေးကို try သင့်ပါတယ်။သူက serum ဖြစ်တဲ့အတွက်ကြောင့်အများကြီးလိမ့်စရာတော့မလိုတစ်နှစ်လောက်ဆိုလို့ရှိရင်တစ်မျက်နှာလုံးအတွက်အဆင်ပြေပြီ။ anti aging အတွက်လည်းအဆင်ပြေတယ်။ဖြူပါတို့20ကျော်တာနဲ့စပြီးသုံးလို့ရပြီဖြစ်တယ်လို့။သူကနှုတ်ဝါနေလာတဲ့အတွက်ကြောင့် protein တက်တဲ့အများကြီးပဲပါလို့မျက်နှာပေါ်မှာလိုအပ်တဲ့ collagen ကိုလည်းပို့ပြီးဖြစ်စေတယ်။အသားကြီးတင်းတင်းလေးဖြစ်စေတယ်။ smile line နေဒီ laugh line နေထွက်တာမျိုးလည်းတားဆီးကာကွယ်ပေးပါရယ်အဲ့တော့ဒီနှစ်ခုရဲ့ကွာခြားပုံကိုသိပြီဆိုလို့ရှိရင်တော့ဘယ်ဟာရွေးရမလဲကိုကကိုဘယ်ဟာရွေးရမလဲဆိုတာသိသွားလောက်ပြီထင်ပါတယ်ဆုံး product က Riku ရဲ့နောက်ဆုံး product ကတော့သူတို့ရဲ့နာမည်ကြီး moisturizing cream လေးဖြစ်တယ်သူတို့ရဲ့ဒီ cream လေးပါဖြူပါရင်ကြိုက်တယ်ဖြူပါ live လွှင့်လိုက်တိုင်းတော်တော်များများ moisturizer မေးပြီဆိုရင်ဒီဟာကိုညှို့ပစ်နေတာတော်တော်ကြာပြီဒီ cream က gel cream တော့လုံးဝမဟုတ်ဘူးဒါပေမဲ့ဒီထဲမှာလည်း vitamin B3 နဲ့ ceramide ပါဝင်တဲ့အတွက်ကြောင့်တော်တော်များများလိုချင်နေတဲ့ skin glow လေးကိုရရှိမှာဖြစ်တယ်။တိတိတတ်တာနဲ့အမဲဆက်တွေတတ်တာတလို့ချွေးပေါက်ကိုလည်းကျင်းစေနိုင်ပါတယ်။နောက်တစ်ခုကကြတော့သူ့ကိုသုံးမယ်ဆိုလို့ရှိရင်ကိုတီအသားရည်ကအမြဲတမ်းအဆိုးဓာတ်မရှိဘဲနဲ့အာဟိုရားရံနေတတ်တဲ့အရည်ပြားတွေဆိုရင်ပိုပြီးတင့်တော်တယ်။ဖြူပါတော့မှသုံးထားတာတဝက်ကုန်ပြီ။ဖြူပါအစိုးရနဲ့ဒါကိုဆက်ဆက်သုံးတဲ့နေ့တုန်းကဆိုလို့ရှိရင် honestly ပြောရရင်သူ့ကိုတော်တော်လေးထူတယ်လို့ခံစားရတယ်။ဖြူပါမျက်နှာကအရင်ကတည်းကအစီအရန်ပြန်တော့ထူတဲ့ cream တွေဆိုရင်ကြောက်တတ်တယ်တော်တော်လေးစဉ်းစားရတယ်ပေါ့အဲ့တော့သူ့ကိုတုံးလိုက်တဲ့အချိန်ကလေးကဘာတန်းသိလိုက်လဲဆိုတော့အစီတော်တော်ထိန်းနိုင်တယ်မလိုလားအဖဲနဲ့မျက်နှာအဆိုးအစီတွေကိုမထွက်စေဘူးအဲ့ဒါဘာသဘောလဲဆိုတော့တော်တော်များများရဲ့အရေးပြားကအဆိုးတက်ပြေဝနေလို့ရှင်အစီမထွက်ဘူး Riku ရဲ့ဒီ cream လေးကကြတော့သူကမျက်နှာကိုတော်တော်လေးအဆိုးထိန်းထားနိုင်တာဖြစ်တဲ့အတွက်ကြောင့်မလိုဘဲနဲ့အစီမထွက်တာအဲ့ဒီ balance ကို तू ကထိန်းထားနိုင်လို့ကိုအစီပြန်တဲ့သူတွေပါရွေးချယ်လို့ရတယ်ပြောပါဆိုဒီ makeup ကို concealer ပဲသုံးထားပြီးတော့ powder ပုတ်ထားတာပေါ့နော်ဆိုတော့ဒီရဲ့အောက်မှာဆိုရင်ပြောပါဒီ cream ကိုလိမ့်ထားတာသူ့ကိုပြောပါညာဘက်တော့တော်တော်လေးထူထူလိမ့်နေ level နေပါတယ်ဆိုရင်အများကြီးလိမ့်ပေးတယ်ညာညာဆိုရင်ပြောပါလိုမျိုးဘေးတံဆောင်အိတ်ပြီးတော့ level line ထွက်လာတဲ့သူတွေဆိုရင်ဒီဥစ္စာကိုမျက်နှာရော level ရောထူထူလေးလိမ့်ပေးလို့ရတယ်အာ serum တွေဆိုတာကလေမျက်နှာပေါ်မှာအများကြီးရွှဲနေအောင်လိမ့်လို့မရဘူးဒါပေမဲ့ moisturizer ဆိုတာတော့မျက်နှာပေါ်မှာရွှဲနေအောင်လိမ့်လို့ရှိရင်ဘာပြဿနာမှမရှိတဲ့အထက်မှာပါတယ်သူ့ထက်မှာက ceramide ပါတယ် ceramide ကပြောပါခုနပြောသလိုပဲ ceramide တွေဆိုတာပြောပါတော့အရေးပြားရှားရံတတ်တဲ့သူတွေ sensitive skin သမားတွေကအစတဲ့တဲ့ဆရာဝန်တွေကအမြဲညွှန်းလေးရှိတဲ့ဒီ ingredient တမျိုးပါ right နောက်တစ်ခုကကြတော့ဒီ cream ထဲမှာ shea butter ပါတယ် shea butter ကကြတော့လေအဆိုတက်အတွက်ပဲအဓိကလုပ်ပေးတာသူက skin ထဲမှာ
လိုအပ်တဲ့အဆိုတတ်ကိုပြန်ဖြည့်ပေးပြီးတော့ဆဲအစ်စ်ကိုပြန်ပြီးတော့ဖြစ်စေတယ် product တွေတော်တော်များများထဲမှာကဗီတာမင် B3 နဲ့ Ceramide ပါဝင်တဲ့အတွက်ကြောင့်သူကချွေးပေါက်လည်းတည်တသာနဲ့ကျင်းစေတယ်ဆိုတော့လေးမျိုးစလုံးမှာဖြစ်ပါအကျိုက်ဆုံးလေးတွေပြောပြမယ်ဆိုတော့ဖြစ်ပါအကျိုက်ဆုံးကတော့ဒီနှစ်ခုပါဒီနှစ်ခုဖြစ်ပါဇက်တိုက် review လည်းပေးပြီးသွားပြီဖြစ်ပါ live time မှာလည်းအများကြီးပြောပြတယ်ဆိုတော့ဒီဟာကဖြစ်ပါရဲ့ဘဝမှာပဲမင်းပဲစီရောက်လို့နေလဲတာကိုပြန်ပြောရတဲ့ serum လေးပါသူက skin booster ပုံမှန်ပြုတ်ပတ်သုံးနေကြဒီ ampoule လို့ serum လို့ glow serum လို့ rubber serum လို့နဲ့မတူသူ့ရဲ့ serum ကကြတော့သူက skin barrier skin ပြုတ်ပတ်လို့အပေါ်ဆုံးလွှာကိုသူကအဖြစ်ပေးတာပုံမှန်ဖြင့်လွယ်လွယ်ကူကူနဲ့ကိုယ့်ရဲ့မျက်နှာပေါ်မှာ breakout တွေမဖြစ်အောင်ကြတော့သူကကိုယ့်ရဲ့မျက်နှာကိုပုံမှန်နေ့တိုင်းအားဖြည့်ပေးနေတယ်လို့ပဲကိုခံအားကောင်းလာအောင်လို့ပြောတော့အမြဲတမ်း multi vitamin နဲ့စားနေတယ်လို့ပဲသူကလည်း skin barrier ကောင်းလာအောင်လို့အားဖြည့်ပေးနေတာဖြစ်တယ်ပြီးတော့ကိုသုံးနေကြ skin care တွေကိုပို့ပြီးတော့ထိရောက်အောင်လို့လုပ်ပေးနိုင်တယ်အဲကြောင့်မျိုးပါ skin တွေဆိုခုနောက်ပိုင်းတည်တသာနဲ့ live ထဲမှာရောဘယ် video ထဲမှာဖြစ်ဖြစ်ပါမျက်နှာလေးကအော်ဒါရင်းနေကြည့်ကြည့်လေးဖြစ်နေတာပါဒါသူ့ကြောင့်ပါအဲကြောင့်မျိုးဖြစ်ပါဒီ serum ကိုတော့အရန်ကြိုက်တယ်ဒါ recruit ထဲမှာဖြစ်ပါရဲ့favorite product ဖြစ်ပါတယ်နည်းဖြူပါဆို29နှစ်ရှိပြီဆိုတော့ဖြူပါရဲ့မျက်နှာကလူတွေကဒါမဖြူပါအရင်ကလို့တယ်မျက်နှာကအဆိုပြည့်နေတယ်လို့ပြောကြပေမဲ့ဖြူပါကဟိုလိုအပ်နေတဲ့ဟာတွေရှိတယ် anti aging product တွေဖြူပါကလိုအပ်နေတာပြီးတော့ဖြူပါက free radical တွေဖြစ်တယ်ပြီးတော့လေတွေကနေလာတဲ့ဓာတ်တွေအဓိကတော့ဒီလေတွေကနေလာတဲ့ဖုန်တွေဒီလေတွေကနေလာတဲ့နေအောင်ကြီးတွေအဲ့ဒါတွေကနေဖြူပါမျက်နှာကိုအလွယ်တကူတိုက်နေတာပေါ့နော်အဲ့ဒါမျိုးတွေကိုကာကွယ်နိုင်မှုအတွက် moisturizer ကကောင်းကောင်းကိုလိုတာ moisturizer ကောင်းကောင်းမလိမ့်တဲ့သူကဘလောက်ထိကောင်းတဲ့ serum တွေဘလောက်ထိကောင်းတဲ့ essence တွေပဲလိမ့်ထားတာကိုယ့်ရဲ့မျက်နှာသည်ဟိုပေါ့ကိုယ့်ရဲ့မျက်နှာသည်အရေပြားဒီကောင်းတဲ့တလောက်မကောင်းတဲ့အထဲမှာပါတယ်ဒီဥစ္စာလေးကချွေးပေါက်တွေကိုပါကျင်းစေတဲ့ moisturizer ဖြစ်တဲ့အတွက်ကြောင့်တော်တော်လေးတော့ကြိုက်တယ်မနှက်ရောညရောသုံးတယ်အစီထိန်းနိုင်တဲ့ချွေးပေါက်ကိုကျင်းပြီးတော့ဟိုအစီပိုးတွေမထွက်အောင်တားဆီးပေးတဲ့အတွက်ကြောင့်ကိုဖြူပါတို့လိုမျိုး oily skin သမားတွေကအစ dry skin သမားတွေအထိရွေးချယ်လို့ရတယ် moisturizer တစ်မျိုးဖြစ်ပါတယ်ဒီ serum တွေကိုတော့မျက်လုံးတစ်ဝိုက်လုံးဝသုံးလို့မရပါဘူး serum တွေဆိုတာကမျက်လုံးတစ်ဝိုက်ကိုရှောင်ရှောင်တင်တယ်ဒါပေမဲ့ကိုကဒီ cream လေးကိုလိမ့်မယ်ဆိုလို့ရှင်တော့ဒီ cream ကကိုယ့်မျက်လုံးတစ်ဝိုက်ဒီတစ်ခါကြကြလို့ရှင်ဒီနားတွေ line တွေပါတယ်ထနေရင်အစသူ့ကိုသုံးပေးလို့ရတဲ့အတွက်ကြောင့်အရန်အဆင်ပြေတယ်သေချာတာတော့ဖြူပတ်က November December January ခုချိန်နေဖြူပတ်အခုအစ်စ်မထွက်ဘူးပြီးတော့တိတတာနဲ့ဖြူပတ်မျက်နှာတွေဖြူလာတယ်အများစုကကြတော့အစီပြန်ပြီးတော့အစီပုထွက်တဲ့လူတွေဖြစ်တော့ကိုယ့်ရဲ့ skin barrier ကိုကောင်းကျင်နေကိုယ့်ရဲ့ skin ပေါ်ကအဖုတွေကိုပျောက်ကျင်နေဆိုရင်တော့ဖြူပတ်ကဒီဖဲပေါ့နော်ဒီဇုံတွဲကို recommend ပေးပါတယ် skin barrier တွေအကောင်းလာပြီးတော့အစီပုတွေတက်တာပြီးတော့အမရွတ်တွေတက်တာဖို့ဆိုရင်ဒီနှစ်ခုကတကယ်တကယ်ထိရောက်ပါတယ်ဖြူပတ်တော့ဒီလိုပဲသုံးနေတာအခုဆိုလို့ရှိရင်ဖြူပတ်ရဲ့မျက်နှာကတိတတာလည်းကြည်လင်လာသလိုချွေးပေါက်တွေလည်းကျင်းနေအခြား skin care တွေနဲ့ရောသုံးတဲ့အခါမှာ side effect လုံးဝမရှိဘဲနဲ့ skin barrier ပိုကောင်းလာလို့လည်းကိုယ့်ရဲ့မျက်နှာသည်လွယ်လွယ်ကူကူနဲ့ထိခိုက်မှုမရှိတော့ဘူးပေါ့နော်ဒီထဲမှာပြပအများကြီးပဲရှင်းပြထားတော့အချို့တိကျင်နေအချို့တိစီကျင်နေတငယ်ချင်းတွေကိုလည်း mention ခေါ်ပြီးတော့ sharing လုပ်ပေးခဲ့ပါနော်အားလုံးနဲ့တူတူနောက် video မှာပြန်ပြီးတော့တွေ့ပါမယ်တတား